တယ်ပြောတင်ဆက်ပေးချင်တာကတော့မူလဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝသအခြေအနေတွေဖြစ်ပါတယ်ခင်ဗျာမူလဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရဒင်္ဂလာပင်လယ်အော်မြောက်ပိုင်းမှာအများဖြစ်တာယာနေပြီကပ်လီပင်လယ်ပြင်နဲ့စံပင်္ဂလာပင်လယ်အော်တို့မှာတရင်တင့်တင့်မှတိမ်ချူထန်နေပါတယ်ဒီကနေ့ညနေအထိခမ်းမန်းစကားတော့သတင်းစာရိုက်တိုင်း
ပြည်နယ်တို့မှာအများအပြားဖြစ်သားရပါမယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအသင့်တင်ရှိပါမယ်။နောက်နှစ်ရက်အတွက်ခမန်းကြက်ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညပူချိန်ညညွှန်နေနေပါမယ်။ထို့ကြောင့်ညပူချိန်တွေကတော့ဟာကမြို့မှာ 39.25 လက်မှာဖြစ်ပါတယ်။နေပြည်တော်နဲ့အနီးတဝိုင်းရန်ကုန်မြို့နဲ့အနီးတဝိုင်းနဲ့မန္တလေးမြို့နဲ့အနီးတဝိုင်းတို့အတွက်ဒီကနေ့ညနေထိခမန်းကြက်ကတော့အများအပြားဖြစ်သားရပါမယ်ရှင်။